လာပါခင်ဗျာမင်္ဂလာပါရှင်ဒီကနေ့စက်တင်ဘာလ16ရက်နေ့မှာထွက်ရှိလာတဲ့သတင်းစာချန်နယ်တွေကစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုကောင်းလို့ဖတ်ရှုတင်ဆက်ပေးမယ့်အစီအစဉ်ဒုတိယပိုင်းဖြစ်ပါတယ်ဒီအစီအစဉ်ကိုကျွန်တော်စိုးတရားနဲ့အတူကျမလလဝင်းတို့ကအကူအညီဖက်ချပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမလလဝင်းပထမဆုံးအနေနဲ့ဗာမြန်ရွေးထားလဲမသိဘူးဗျာပထမသတင်းအနေနဲ့ The Boy Daily သတင်းစာတွေကရက်ကွက်အုပ်ချုပ်ရေးမှုကိုလူလူတိုက်ရိုက်မဲပေးရွေးချယ်နိုင်ပြီးဥပဒေကြမ်းယနေ့လွှတ်တော်တင်ပြီဆိုတဲ့သတင်းလေးပါရှင်ဟုတ်ကဲ့ဒီနေ့တိုင်းဒေသကြီးများအတိအကျရှိရက်ကွက်အုပ်ချုပ်ရေးမှုများကိုရက်ကွက်နေလူတို့ကတိုက်ရိုက်မဲပေးရွေးချယ်နိုင်ပြီးဥပဒေကြမ်းတရက်ကိုယနေ့စက်တင်ဘာလ16ရက်နေ့ကျင်းပမည့်အမျိုးသားလွှတ်တော်အစည်းအဝေးသို့တင်သွင်းမည်ဖြစ်ကြောင်းအမျိုးသားလွှတ်တော်ဥပဒေကြမ်းကော်မတီဝင်ဒေါက်တာမြတ်ညာနာစုကပြောကြားသည်ဆိုရည်သတ်ထားပါတယ်ရှင်။လက်ရှိတွင်တင်သွင်းနေသောဥပဒေတွင်စိန်စုဝင်များကိုလူတို့ကတိုက်ရိုက်ရွေးချယ်ပေးပြီးအဆိုပါစိန်စုမှုများကရက်ကွက်အုပ်ချုပ်ရေးမှုကိုရွေးချယ်ရသည့်စနစ်အစားပြည်သူများကတိုက်ရိုက်ရွေးချယ်နိုင်ရန်အတွက်ရက်ကွက်အုပ်ချုပ်ရေးမှုတင်မြောက်ခြင်းဆိုင်ရာဥပဒေကိုပြင်ဆင်သည့်ဥပဒေသင်အားလွှတ်တော်သို့ယနေ့တင်သွင်းမည်ဖြစ်ကြောင်းအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးဖုံးမြင့်အောင်ကဆိုသည်ဆိုပြီးရေးသားထားပါတယ်။ဒါတော့ဒီနောက်ပိုင်းမှာဆက်ရက်ကွက်အုပ်ချုပ်ရေးမှုတွေကိုလူလူကတိုက်ရိုက်ရွေးချယ်တဲ့စနစ်နဲ့သွားမယ်ဆိုတဲ့ဥပဒေကြောင်းဒီနေ့ထိနဲ့တင်မယ်ပေါ့လွှတ်တော်မှာပေါ့နော်။ဒီသတင်းလေးမှာဆက်လက်ရေးသားထားတာကတော့ရက်ကွက်အုပ်ချုပ်ရေးမှုဥပဒေကို2013ခုနှစ်အတွင်းနဲ့ပြည်သူ့လွှတ်တော်တွင်ပထမအကြိမ်ပြင်ဆင်ပြဋ္ဌာန်းထားပြီးရက်ကွက်အုပ်ချုပ်ရေးမှုရွေးချယ်သည့်ကြည့်ကြရေးအဖွဲ့ကိုရက်ကွက်နေပြည်သူများကတိုက်ရိုက်ရွေးချယ်နိုင်ရန်ပြဋ္ဌာန်းထားပါတယ်။အဆိုပါဥပဒေကိုလွှတ်တော်အစည်းအဝေးများတွင်စတင်ကျင်းပသည့်2012ခုနှစ်အတွင်းပြဋ္ဌာန်းခဲ့ပြီး2012ခုနှစ်တွင်ရက်ကွက်အုပ်ချုပ်ရေးမှုရွေးချယ်တင်မြှောက်မှုများပြုလုပ်ခဲ့သည်ဆိုပြီးတော့သတင်းလေးမှာရေးသားထားပါတယ်ရှင်။ဟုတ်ကဲ့ပါ။ရက်ကွက်အုပ်ချုပ်ရေးမှုတွေဒီလိုပဲပြည်သူတွေရဲ့ဆန္ဒနဲ့ရွေးချယ်ခွင့်ရမယ်ဆိုရင်တော့ဝမ်းသာစရာပေါ့နော်။ဟုတ်ကဲ့ပါရှင်။ဟိုတရက်ကွက်လုံးရဲ့ဆန္ဒနဲ့ရွေးချယ်တဲ့အခါကျတော့ဒီပြဿနာတွေလည်းနည်းသွားမယ်လို့တော့ပြောလင်းရပါတယ်ရှင်ဒါမှလာရက်ကွက်အုပ်ချုပ်ရေးမှုဆန္ဒပြမှုတွေပါညွှန်နေနိုင်မယ်ထင်တာပဲဟုတ်ကဲ့ပါဟိုကျွန်တော်ကတော့ဒီမျက်စိမှားတွေမှာပါတဲ့သတင်းလေးတခုဖတ်ပြချင်ပါတယ်တင့်မောင်ကိုထုတ်လုပ်မှုရက်ဆိုင်ခြင်းမရှိဟုဝေဖန်ပြပသူတဲ့အလုံးလိုက်တင်ပို့မှုများကို2014ခုနှစ်ဧပြီလ1ရက်မှစ၍လုံးဝရက်ဆိုင်မည်ဟုဆိုတော့လေတင့်မောင်ကိုထုတ်လုပ်မှုများရက်ဆိုင်သွားခြင်းမရှိကြောင်းမြို့သားတင်မိုးတွေဒီဖွဲ့ချုပ် NLD မင်းကင်းမျိုးနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါခင်မွေးလွင်ကဝေဖန်လိုက်သည်ဆိုတော့ရေးသားထားပါတယ်၎င်းကတရားဝင်ထုတ်ဖွင့်မပေးတော့လဲမောင်ခုထုတ်လုပ်နေသူများမှာတနိုင်ငံလုံးနေရာအနှက်သတင်းဌာနများမှာမြင်တွေ့နေရပါတယ်ဆိုပြီးတော့သူကပြောကြားထားပါတယ်စက်တင်ဘာ19ရက်ပြည်သူ့လွတ်တော်17အစည်းအဝေးတွင်တက်တော်တရားစာတာများထိမ့်သိမ်းခြင်းအတွက်နိုင်ငံတော်၏ဆောင်ရွက်ရမည့်အစီအစဉ်များကိုမေးမြန်းရတယ်ပြောကြားခြင်းဖြစ်သည်ဆိုပြီးတော့ကြေညာထားပါတယ်ဟာဒေါ်ခင်မွေးလွင်မေးမြန်းချက်ကိုတက်တော်ဝန်ကြီးဦးဝင်းထွန်းကတက်တော်တိကျမှုများမရှိစေရန်တက်တော်ထုတ်လုပ်ခြင်းကိုလျှော့ချထိမ့်သိမ်းတစ်ထုတ်လုပ်ခြင်းကိုရှော့ချထိန်းသိမ်းဆောင်ရွက်သလိုတရားမဝင်တစ်ဟောထုတ်ဖန်ဆီးရေးကိုလည်းဖန်ဆီးခြင်းရွှေလျားအဖွဲ့များဖြင့်ပူပေါင်းဖန်ဆီးခြင်းဆောင်ရွက်နေပြီး2013ခုနှစ်ဩဂုတ်လမှစ၍တစ်တော်လုံးချုံရေးရဲတပ်ဖွဲ့ကိုလည်းဖွဲ့စည်းဆောင်ရွက်နေသည်ဟုဖြေရှင်းသည်နောက်ဆုံးမှရေးထားတာဌာနကတရားမဝင်တစ်ခိုးယူမှုနှိမ်နှင်းရာတွင်စီမံချက်ချမှတ်ရေးယူဆောင်ရွက်ခြင်းဖြင့်တရားမဝင်တစ်ခိုးယူမှုများရောနေစေနိုင်သော်လည်းအမှန်တကယ်အပြည့်အဝထိန်းချုပ်နိုင်ရန်ပူပေါင်းဆောင်ရွက်ရန်လိုအပ်သည်ဟုဆိုသည်ဆိုပြီးရေးသားထားပါတယ်။ဟိုကျွန်တော်တို့ဒီတက်တော်တွေတက်တော်တည်ရန်စာတာကိုဒီတော့အတားအဆီးမဲ့ဟိုပြောမဲ့ဆိုလို့ရှိရင်ကျွန်တော်တို့စီစနစ်ကြားနာဆိုတာမဟုတ်ဘဲနဲ့ဒီလိုထုတ်ယူတုံးဆဲကကြောင့်မြန်မာနိုင်ငံတက်တော်ဖုံးလွှမ်းမှုအေရာရုပ်တရက်ထိုးကျသွားတယ်။နောက်ပြီးတော့ဒီဟာပို့ပြီးတော့ဆိုးလာနေတယ်ဆိုတော့တက်တော်ပညာရှင်တွေနောက်ပြီးတော့တဘာဝပတ်ဝန်းကျင်ပညာရှင်တွေကလည်းအများအားထောက်ပြနေရနော်။ဟုတ်ကဲ့ပါရှင်ဒီပြီးခဲ့တဲ့လပိုင်းအတက်ထုတ်တက်တင်ပို့မှုကိုရက်ဆိုင်လိုက်မယ်စိတ်ကန်းနေမှာလို့ကြေညာထားပြင်မယ်လေကျွန်တော်တို့အခုချိန်ဒီတလုံးကားတွေဟိုအစင်မပြတ်သွားနေရအခုချိန်ဒီတွေ့နေရတော့မှာပဲရှင်ဟုတ်ကဲ့ပါဒါသူတို့ကတော့ဒါစိတ်ကန်းတွေကိုဟိုတဲ့ဒီတဲ့တဲတာပေါ့နော်အဲ့လိုတက်ခွဲဆက်တွေကိုတဲတယ်လို့ပြောရင်လည်းပြောမှာပေါ့နော်ဟုတ်ကဲ့ပါမလားလောင်းဘာများဆက်ဖက်မလဲဗျာကျွန်တော်ကတော့ Daily 11သတင်းစာတွေကကြောက်တရားမျိုးနဲ့အတွင်းရိုက်ခံခဲ့ရတဲ့သတင်းတော်တူစေယုံမှဆင်းပြီးဖြစ်တော့လေကျူးလွန်သူဟာတက်ဆိုင်ရာကမဖမ်းဆီးနိုင်သေးဆိုတဲ့သတင်းကိုဖတ်ပြကြပါမယ်။တောက်တရမျိုးနဲ့အတွင်း၌စက်တင်ဘာ13ရက်နေ့ညပိုင်းတွင်လူတအူးဤချောင်းမြောင်းလိုက်နှက်ခြင်းကိုခံခဲ့ရသောသတင်းတော်ဦးခင်မောင်မြင့်မှာစက်တင်ဘာ18ရက်နေ့နနက်ပိုင်းတွင်ဆေးရုံမှဆင်းပြီးနေအိမ်၌အနားယူနေကြောင်းသိရှိရပါသည်။ဆေးရုံကဆင်းလို့ရပြီလို့ပြောတယ်။ဒီနေ့နနက်ဆင်းလိုက်ရရဲ့ဘယ်ဘက်နံရိုးကနာပြီးအောက်နေသေးရဲ့လို့ဆရာဝန်တွေပြောပြတော့အိမ်မှာတဖြည်းဖြည်းနဲ့လေ့ကျင့်ကလုပ်ပေးပါလို့ပြောတယ်။ရိုက်တဲ့သူကိုမျက်မှန်းတက်မိပါတယ်။ဒဏ်ရာကတော့ဘယ်မျက်ခုံးမှ17ချက်ချုပ်ရတယ်။ပြီးတော့ဘယ်ဘက်နိုင်ရုံတစ်ချောင်းကျိုးသွားတယ်ရဲကမေးတော့ရိုက်တဲ့သူရဲ့ပုံစံကိုအသေးစားစားပြောပြခဲ့တယ်ရဲစခန်းကကျူးလွန်သူကိုဖမ်းမိပြီလို့အကြောင်းပြန်တာမျိုးမရှိသေးသလိုစစ်ဆေးနေတဲ့သူတွေကိုကျူးလွန်တဲ့သူဟုတ်မဟုတ်ခေါင်းမေးရမျိုးလည်းမရှိပါဘူးဟုရိုက်ခံရသည့်သတင်းတော့ဦးခင်မောင်မြင့်က
စက်တင်ဘာ18ရက်နေ့တွင်ပြောကြားထားတယ်သူရည်သားထားပါရဲ့ရှင်ဥက္ကင်မောင်မြင့်မှာအပတ်စဉ်တို့မြန်မာ New Week Channel နဲ့မှုကင်းသတင်း Channel တို့တွင်မှုကင်းသတင်းများရေးသားလျက်ရှိပြီးစက်တင်ဘာ23ရက်ည9နာရီတွင်တခုံမြို့တင်မြောက်ပိုင်းမြို့နယ်ရှိနေအိမ်တို့ကြောက်တရားမြို့နယ်မှာအပြန်ဘုံကျော်လန်းနဲ့အနော်ထားလမ်းထောင်တိုင်းလူငယ်တဦးချောင်းမြောင်ရိုက်ခဲ့ခြင်းဖြစ်ကြောင်း၎င်း၏ပြောကြားချက်အရသိရှိရသည်ဆိုပြီးရေးသားထားပါတယ်ဒါတော့ဒီကျမတို့ဟိုအတိုင်းဝိုင်းနဲ့သတင်းနောက်တယောက်ဒီရိုက်ခံရတဲ့သတင်းနဲ့ပတ်သက်ပြီးတော့ဟိုအရေးယူဆောင်ရမှုကိုဝေဖန်ထားတဲ့သတင်းလေးပါရှင်ဟုတ်ကဲ့ပါဒီသတင်းမှာဆက်လက်ရေးသားထားတာကတော့အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးဘေးပတ်ဝန်းကျင်ကပြောဆိုချက်များအရကျွလွန်သူများမှာပြည်ထစာလုပ်ငန်းလုပ်ကိုင်နေသည့်ပြည်ထစာခေါင်းဖြစ်နိုင်ကြောင်းသိရှိရပါတယ်ချောင်းမြောင်းရိုက်နှက်ခြင်းခံခဲ့ရသူဥက္ကင်မောင်မြင့်မှာကြောက်တရားမျိုးနဲ့အတွင်လမ်းမကြီးပေါ်၌ပြည်ထစာလုပ်ငန်းကိုတရားဝင်လုပ်ကိုင်နေမှုများနဲ့ပတ်သက်ပြီးတရင်ရေးသားဖော်ပြခြင်းပြုလုပ်ခဲ့မှုကြောင့်သိရှိရသည်ဆိုပြီးရေးသားထားပါရဲ့ရှင်။ဒါကတော့ဒီတရင်ရေးသားမှုနဲ့လည်းဆက်ဆက်နေရဲဆိုတဲ့ပုံစံမျိုးနဲ့ဒီတရင်မှာရေးသားထားတာပါရှင်။ကျွန်တော်တို့ကအခုကဒီတရင်သမားတွေကတော့နော်ဟိုအာနာပိုင်လဲကြောက်ရလူမိုက်လဲကြောက်ရဆိုတဲ့အခြေအနေကိုရောက်လာပြီပေါ့နော်။ဒါကျွန်တော်တို့တရင်သမားတွေအတွက်လုံခြုံရေးနဲ့ပတ်သက်ပြီးတော့လဲတရင်ရေးသားမှုနဲ့ပတ်သက်ပြီးတော့လဲဒါမေးခွန်းထုတ်စရာတော့ဖြစ်လာပြီဗျာနော်။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ကိုစိုးတီအိုင်နောက်ထပ်ရွေးချယ်ထားတဲ့သတင်းလေးကိုပြောပြပေးပါအောင်ရှင်။ကျွန်တော်တို့ဒီ7 day daily သတင်းစာရဲ့သတင်းတစ်ပုဒ်ဖတ်ပြမှာဖြစ်ပါတယ်။အစိုးရတနင်္ဂနွေ KNU ကြားတိုက်ပွဲများပြန်ဖြစ်ကရင်ပြည်နယ်ဖာပုံမြို့နယ်တွင်အစိုးရတနင်္ဂနွေကရင်မျိုးသားအစည်းအရုံး KNU တပ်မဟာ9တို့ကြားတိုက်ပွဲများပြန်လည်ဖြစ်ပွားခဲ့ကြောင်းသတင်းရရှိသည်ဆိုပြီးရေးသားထားပါတယ်။ပြီးခဲ့သည့်စက်တင်ဘာ9ရက်ကဖာပုံအမှတ်1အခြေချစစ်ပြူဟာမှခလာရ19နှင့် KNU တပ်မဟာ9လက်အောက်ခံတရင်ခါတို့ကြားထိတွေ့မှုပြန်လည်ဖြစ်ပွားခဲ့ခြင်းဖြစ်သည့်ညောင်လေးပင်နှင့်တောင်ကုန်မြို့နယ်မှလာရောက်နေထိုင်သူများရှိသည့်ဒုက္ခသည်စခန်းအနီးသို့အစိုးရတပ်မှဝင်ရောက်လာခြင်းကြောင့်ထိတွေ့မှုပြန်လည်ဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းကရင်မျိုးသားအစည်းအရုံးမှထူးထူးတွင်မှုဗဒိုစောကွယ်ထူးဝင်းကပြောသည်တတ်မှတ်ထားတဲ့နေရာကိုကြော်ဝင်လာလို့ဖြစ်တာပါဟု၎င်းကဆိုသည်ကရင်မျိုးသားအစည်းအရုံးသည်ပြီးခဲ့သည့်2012ဇန်နဝါရီလအတွင်းအစိုးရနှင့်အပြစ်ခတ်ရစရေးလက်မှတ်ရေးထိုးခဲ့သည်သို့တို့လက်မှတ်ရေးထူထားတော်လဲပြီးခဲ့သည့်ဇွန်လကုန်ပိုင်းကတမဟာငါးနယ်မြေတွင်အစိုးရနှင့် KNU ကြားတိုက်ပွဲဖြစ်ပွားခဲ့သေးသည်ဆိုတော့ရေးသားထားပါတယ်။ဟိုကျွန်တော်တို့တနိုင်ငံလုံးတိုင်းတိုင်းရပြစ်ခတ်ရစေးလုံတော့မယ်ဆိုတော့နောက်ဆုံးရက်တောင်မှနှီးလာပြီပေါ့နော်။ကျွန်တော်တို့ဒီနှစ်အထဲမှာကိုကျွန်တော်တို့ဒီတနိုင်ငံလုံးတိုင်းတိုင်းရပြစ်ခတ်ရစေးလုံနိုင်မယ်ဆိုတော့အစိုးရလုံမယ်ဆိုပြီးတော့အစိုးရကြီးညာထားတယ်။ဒါပေမဲ့ဒီကြားထဲမှာပဲတိုက်ပွဲတွေပြန်ဖြစ်တဲ့တိုင်းရင်းသားချင်းချင်းတွေမှာလည်းဖြစ်တယ်။နောက်တော့အစိုးရနဲ့ဒီလက်နက်ကင်တိုင်းရင်းသားတွေကြားထဲမှာလည်းတိုက်ပွဲတချို့ပြန်ဖြစ်လာရလို့သိရပါတယ်ရှင်။ဟုတ်ကဲ့ပါကျွန်တော်တို့ပြည်သူပြည်သားတွေမျှော်လင့်နေတဲ့ဒီငြိမ်းချမ်းရေးတနိုင်ငံလုံးတိုင်းတိုင်းရငြိမ်းချမ်းရေးကဘယ်တော့ရမလဲဆိုတာကိုတော့ကျွန်တော်တို့ဆက်ပြီးတော့ဆောင်ကြဉ်ရမယ့်အနေအထားဖြစ်ပါတယ်။မလာလာဝင်အဲ့တော့ကျွန်တော်တို့ဒီသတင်းလေးနဲ့ပဲဒီနေ့စက်တင်ဘာလ session အနေမှာထွက်ရှိလာတဲ့သတင်းစာ channel တွေကစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုကောင်းလို့ဖတ်ရှုတင်ဆက်ပေးတဲ့အစီအစဉ်ဒုတိယပိုင်းကိုရှင်းလိုက်ပါရခင်ဗျာဒီ video ကိုစောင့်မျှော်ကြည့်ရှုတဲ့ပေးတဲ့အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်